ီတတိဟာမိစ္ဆာတတိဖြစ်ရမလားတမာတတိဖြစ်ရမလားမင်္ဂလာပါခင်ဗျာ The Burmese Time YouTube Channel ကိုကြိုဆိုပါရစေကျွန်တော်နေမွန်းထွန်းပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကိုကျွန်တော်နဲ့တူတူလိုက်ကြည့်အောင်နော်ဒီချင်းမရှိလို့ကြောက်လို့ကြောက်တာလဲဒေါသပဲဒေါသကြောင့်ကောင်းကောင်းခံနေတာလို့ပြောလိုက်တယ်ဘောပါလားကြောက်တာလဲဒေါသပဲဘာမှကြောက်ဆရာမလို့အမှားပြီမှာကြောက်နေတဲ့အတွက်ဆရာဝန်နဲ့တရားပြမဆွဲရဘူးဆရာဝန်လုံးတမခံချင်းဆရာဝန်တတ်လို့သိတဲ့မသားတွေကိုတပုံကြီးစီးပြီးမှလည်းခံရတာပဲတော်တော့ sorry တရားစီသွားပြီတော်ပါလားအင်ဂျင်နီယာလည်းမရှိဘူးကွာဒါပဲခံတော့အင်ဂျင်နီယာဆောက်လို့ရေးကြည့်လိုက်ဘယ်လမ်းမှမကောင်းဟမ်ဘာကောင်းလို့ဘာမှမကောင်းသူတို့ဆောက်ထားတဲ့ဆောက်တက်ကူတွေဆောက်ထားရောင်ရွက်ဆော့ခွဲအဲ့လိုပြီးတော့ကြည့်လိုက်တော့နီးပညာတက်ကူတဲ့နီးပညာတက်ကူဆောက်ထားတာကွာနီးပညာတွေကွာခွဲအဲ့နေမှာတော့အဲ့ဒီအကြောင်းစင်းကိုဘယ်လိုလုပ်ယုံကြည်ပြီးအာရှင်းလားတော်မနဲ့လို့ခွဲလို့ဆင်းရတာလားဒေါသနဲ့လို့ဆင်းရတာလားဖိတ်မင်းမှတ်ထားလို့လောဘဒေါသမောဟနဲ့ရင်ချမ်းသာတယ်ရှင်းလားဟောဒီလူတွေဝိသမလောဘတွေများနေလို့ဘာဖြစ်တာဘယ်သူသေးသေးညီညွတ်မြတ်တဲ့စိတ်မရှိလို့ဆင်းရတာတော်ပါလားဒေါသဆိုးရွင်ဆိုးရင်ကြောက်ရွံ့ခြင်းတွေလွှမ်းမိုးနေတဲ့အတွက်အမှန်တရားကိုလည်းရဲရဲမလုပ်ရဲအမှန်တရားကိုလည်းရဲရဲမပြောရဲကြောက်ရွံ့ထိတ်လန့်ခြင်းကြောင့်ငွဲနေတာရှင်းမလားမောဟအမှန်တရားလည်းမသိဘူးယူနီဖောင်းနဲ့အနိုင်ကျင့်သမျှခံရရှင်းလားဘယ်လိုဘာမှမဆိုင်တဲ့လူကဒါခါလေးလာပြီးပတ်ပုံနဲ့ပြန်တယ်မင်းနဲ့မှတ်ပုံနဲ့ဘာဆိုင်လို့လဲမင်းကိုပဲနာမပြောစမ်းလို့ငါလည်းမှတ်ထားအောင်ငါစစ်တပ်ဘူးလေလို့သိချင်လို့ပြီးရောပြန်မေးမုတ်ခံနေနေတော့ပါလားဒင်းနဲ့ဘာမှမဆိုင်ဒင်းလုံးဒင်းလုံးတခါလာဝကလာပြီးတော့မင်းအိတ်ရှာမလို့အိတ်ရှာတာနဲ့မင်းနဲ့ဘာဆိုင်လဲမင်းမပုံနေကြည့်ပြန်တော့ပါလားသူ့ရဲ့ငါကုံတယ်ဘဝလာတယ်ဒါတွေအကုန်လုံးကြုံခဲ့ပြီလားဘာမှမဆိုင်ဘူးလာဝကနဲ့ပစ္စည်းရှာတယ်လို့မင်းဘာကိစ္စရှာပြောမင်းမင်းနာမပြောကိုပိုင်နာမပြောပြီတော့ပါလားမောဟအာကြီးနေတော့လုံးသမြငုတ်ခံတယ်လျှက်စစ်အင်ဂျင်နီယာလာပြီးမီတာပေါက်တစ်လုံးကိုဘယ်လောက်ပေးရမလဲဘာဆိုင်လို့ပေးရမလဲအဲ့ဒါလည်းမီတာလေးပြုတ်သွားမှဆိုလို့တဲ့တော့ပေးကြတယ်တော့ပါလားခမလေးစိတ်ဆင်းရင်တယ်လီဖုန်းကတ်တွေအလကားဝေနေပါတယ်လို့ပြောနေတာတော့ဒီမှာ15စိမ့်တောင်းလဲပေးတယ်အဆူလို့တော့ပေးကြတယ်တော့ပါလားခမလေးစိတ်ဆင်းရင်တယ်လီဖုန်းကတ်တွေအလကားဝေနေပါတယ်လို့ပြောနေတာတော့ဒီမှာ15စိမ့်တောင်းလဲပေးတယ်အချက်ကကိုအဲ့တော့ဘာလို့ကြောင့်ဆင်းရတာလောဘကြောင့်လဲသောတာကြောင့်လဲမောဟကြောင့်လဲဂျိနသလားဒါဖြင့်တရားသိကြလို့ဆင်းရတာလားတရားမသိလို့ဆင်းရတာသူများတွေချမ်းသာတယ်ဆိုတာကအေးဗုဒ္ဓတရားတွေသူတို့မကြားရပါပဲသူတို့မှာသီလရှိတယ်သမာဓိရှိတယ်ပညာရှိတယ်လူကိုလူလိုတန်ဖိုးထားကြတဲ့တိုင်းပြည်တွေမို့လို့အဲ့ဒီတိုင်းပြည်တွေဘာဖြစ်လဲဂျိနသလားဒါဖြင့်သီလသမာဓိပညာတရားသိသူတော်ကောင်းတို့ဦးစင်းတို့အတွက်အဓိကကြမကြတန်ဖိုးရှိမရှိအဲ့ဒီအတွက်ကြည့်ပညာသမာဓိဋ္ဌိသမာသင်္ကပ္ပအမြင်မှန်နဲ့အကြံကောင်းဦးစီးမှတတိကလည်းသမာတတိဖြစ်တယ်ဟုတ်ပါလားတကယ်လို့မိစ္ဆာဒိဋ္ဌိနဲ့မိစ္ဆာသင်္ကပ္ပဦးစီးရင်ဒီဘက်ကတတိယဘာတတိဖြစ်မိစ္ဆာတတိဖြစ်ရှင်းမလားမိစ္ဆာတတိဖြစ်နေရင်နောက်ကဝါယမကလည်းသမာဝါယမဖြစ်မလားမိစ္ဆာဝါယမဖြစ်မလားဒါဖြင့်သီလသမာဓိပညာတို့အာထုံမလားဥစ္စာတဏ္ဍာရုပ်ကုန်သိမ့်တို့အာထုံမလား
ိစ္ဆာသွားရမသမားသည်တိရသမารိပညာကိုအားထုတ်မလားမအားထုတ်လို့ဥစ္စာဒနာနဲ့ယာလူကုံသိမ့်အတွက်ပဲရှင်းနေသလားအခုသမာဓိဋ္ဌိပိုင်ရှင်ဆိုရင်ဥစ္စာဒနာယာလူကုံသိမ့်ကိုဦးစားပေးမလားတိရသမารိပညာကိုဦးစားပေးမလားသီလသမารိပညာဦးစားပေးတဲ့တိုင်းပြည်ကြီးကြတော့ဩသီလနိုင်ငံမှာနိုင်ငံတော် law national law state မှာ state law city မှာ city law သူ့ဥပဒေသားနဲ့သူ့အညီနိုင်ငံသားတိုင်းလိုက်နာချက်သုံးနေတော့ဘာပြဿနာရှင်းလားသမာဓိအဆောင်အချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေစီကံချိုးဖောက်ခြင်းအစစ်တမ်းမြင့်တဲ့တိုင်းပြည်မှာမြို့ထဲမှာလက်နက်ကင်ဖွဲ့စည်းဘာမှမမြောက်ရှင်းမရှိဘူးစစ်မရှိဘူးဟုတ်ပြီနော်ရှင်းလက်နက်ကင်ကြမလို့စီကံရှိတဲ့တိုင်းပြည်တွေအစစ်မြင့်တဲ့တိုင်းပြည်တွေမှာဒီယူနီဖောင်းတွေနဲ့မြို့ထဲဝင်လာရင်အဲ့ဒီကောင်တွေဒဏ်ငွေဆောင်ရမှာဖိုင်းချမ်းဒဏ်ပေးမယ်လူတို့ကိုအနောက်ရှက်ဖြစ်အောင်မလုပ်ရဘူးအဲ့ဒီဥပဒေတိုင်းသာဆိုရင်ကိုတကားကနေနေရာတိုင်းတကားကနေစစ်ဖြစ်နေတဲ့တိုင်းပြည်ကြတယ်ဘောပါလားအဲ့ဒါပညာရှိလို့လားပညာမဲ့လို့လားပညာမဲ့တွေနေတဲ့တိုင်းပြည်မို့လို့တော့ပါတယ်နော်အဲ့တော့တတိလည်းရှိဖို့လိုအပ်မလို့ဟာဝရိယလည်းရှိဖို့လိုအပ်မလို့ဟာအဲ့ဒီတတိဟာမိစ္ဆာတတိဖြစ်ရမလားတမာတတိဖြစ်ရမလားโอเคပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ခင်ဗျာ